ဟေတီနိုင်ငံမှာမတ်သရူဟာရီကိန်းမုန်တိုက်ခတ်မှုကြောင့်တိုက်ဆုံးသူအရေအတွက်ဟာ260ဦးထိမြင့်တက်သွားပြီလို့အဆိုရကပြောပါရယ်ဟေတီနိုင်ငံရဲ့တောင်ဘက်မှာရှိတဲ့ရိုရှေအပဒူရွာတွေအားထဲမှာလူငါးသက်ဦးတိုက်ဆုံးခဲ့တယ်လို့ဖော်ပြခဲ့ပါရယ်ကျွမ်းစာရဲ့အဓိကမြို့ကြီးဖြစ်တဲ့ဂျယ်ရီမိုင်မှာအဆောက်အအုံ80ရာခိုင်နှုန်းလောက်ဟာပြိုကျခဲ့ပြီးဆက်ပြင်းနယ်မှာတော့အိမ်ပ
တက်တောက်ခဲ့ပြီးတည်ဆုံမှုမရှိဘူးလို့ဖော်ပြခဲ့တာကို PPC သတင်းမှသိရပါဗျာ။ကျွန်မတဲဆိုအောင်ပါ။